ပါရှင်ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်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 ဒီ
ကျမ်းမာကြပါစေချမ်းသာကြပါစေဖုန်းကြီးလို့တက်ရှိကြပါစေ
ခုကြားရောက်နေတဲ့ဖြစ်ပေါ်နေတဲ့ကတ်ကြီးမှလည်းအမြန်ဆုံးလွတ်မြောက်ကြပါစေ။ကတ်ကြီးကလည်းလွတ်ပါစေ။ကိုညက်ကလည်းလွတ်ပါစေ။ဘယ်ကတ်ကြီးလဲကိုညက်နေပါလား။ကိုညက်နေ။ကဲယောဂကဲယောဂ။ဟဲ့ကလေးတွေစူတော့ပြီလားလေ။ဟော။အေးဟုတ်တယ်။ဟုတ်တာပဲ။ကဲစူပေးမယ်ဟေးစူပေးမယ်နော်။အဲ့တော့ဖုန်းကြီးပါစေအသက်ရှည်စေအားလုံးစိတ်လက်ကျန်းပါစေငါစစ်တောင်းပေးရင်တတိယဒီဘာမြာရာတာပါကအလာလာလာဘာမှမကြည့်ရလေဘာမှမကြည့်ရမလဲခုနကရောင်းတက်ထိုင်နေပြီဟုတ်ပါရဲ့ဒါခေါ်အကျင်းတာဟုတ်ပါရဲ့လေတရားစုမြေတရားစုမြေဟမ်ကဲဘလိုနော်ကိုရဲတိတ်ပဲကြည့်တဲ့ဥလိအတော်တွေကိုကတော့ရတဲ့အချိုးအကြောင်းငါတူတွေတူမတွေနော်အသက်ရှည်ကျန်းမှာအနာမဲ့ပြီနော်တပူအလုံးအေးချမ်းပျော်ရွှင်ပါစေခုကြောက်ရောက်နေတော့တကဘာလုံးမှာကြောက်ရောက်နေတော့ကတ်ဆိုးကြီးမှာလည်းတကဘာလုံးနဲ့အတူငါတို့တွေဒီမားတွေလွတ်မြောက်ကြပါစေလို့ဆုတောင်းပေးပါတယ်ငါတို့တွေဒီမားတွေကိုဥညာရယ်ဆုတောင်းပေးမယ်နော်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးပါတယ်နော်ဟုတ်ပြီလားနော်တို့ရဲ့ပစ္စည်းလေးချစ်ပြရအောင်အေးဟောကိုယ်ဤပလင်းပါပါဟုတ်ပါပါရုပ်စုံလေးလေးဒါရုပ်လေးစီပုံလေးပါလေးပါအချင်းပလင်းလေးတွေငယ်ရုပ်စီတယ်အချိုးပလင်းလေးတွေပါလားပြောတာပါပါဘူးဦးလေးတော့တမူးတွေအကုန်လုံးတချံအတွင်းတွဲလုံးအိမ်မလေးလေးမမနေတယ်နော်နေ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 ဟောအခုလည်းကတော့တယ်ဆိုတော့ကဘုပ်ဘုပ်ကိုယ်အာအာဒီလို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 ဒီမှာရယ်အဲဦးတို့အခုကကျမ်းမာရေးအတွက်ပေါ့အခုလည်းပြောဖြစ်မှနေတယ်ကျမ်းမာရေးကဦးတို့ပတ်စံနေအားလုံးလော့ဒေါင်းချထားတယ်ဟုတ်ညီမရွာအတားတကျန်းဆိုတာညီမရေးနဲ့ခွဲခြားလို့မရတဲ့ပျော်ရွှင်စရာပွဲတော်တစ်ခုပါဒီနေ့မှာတော့ COVID-19 ရောဂါကိုကာကွယ်တဲ့အနေနဲ့မြမရွေရအတားအကျဉ်ကိုကျင်းပခွင့်မရပေမဲ့ကိုယ့်ရဲ့အိမ်ထဲမှာပျော်စရာမိသားစုတစ်ချံလေးကိုဖန်တီးပြီးတစ်ချံရက်လေးတွေကိုဖျက်ဆီးကြရအောင်နော်အဲ့တော့အိမ်မှာပဲနေကြရအောင်နော်မြမရွေကိုလည်းအထူးပြုစိုက်ကြပါခင်ဗျာလက်ကိုလည်းမကြာခဏဆေးဖို့လည်းအမိနေနော်နိုင်ရင်တော့အိမ်ထဲမှာနေတာအကောင်းဆုံးပေါ့ရှင်။ကျမအေးနဲ့ညညွတ်တဲ့အစားတောက်များကိုစားသုံးပြီးတော့အေးရေဘဝအိမ်မှာနေ။ကျမအေးဝင်ကြီးဌာနကတရားဝင်ထုတ်ပြန်တဲ့တဲ့နေကိုစင်ဆက်မပြတ်ဆောင်ရွက်ကြည့်ရှုတိတိကျကျလိုက်နာဖို့လည်းမမေ့ကြပါနဲ့။ပျော်ရွှင်စရာနှစ်သက်ကိုကျမပျော်ရွှင်စွာကျူးစွာရအောင်နော်။ဟော Master ကိုမမေ့နိုင်ပါဘူးနော်။